ဒီနေ့ဦးကလေးတို့နဲ့ဆွေးနွေးမယ့်အကြောင်းအရာလေးကတော့ရာသီဥတုတွေဘယ်လိုပြောင်းလဲဖြစ်ပေါ်လာသလဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကွယ်ကြည့်ကြရအောင်နော်တနှစ်ပတ်လုံးရာသီဥတုတွေပြောင်းလဲဖြစ်ပေါ်နေတာဟာဘာကြောင့်လဲဆိုတာကလေးတို့သိချင်နေလိမ့်မယ်လို့ထင်ပါတယ်ဒါဆိုရင်ရာသီဥတုတွေဘာကြောင့်ဖြစ်ပေါ်လာလဲဆိုတာကိုလေ့လာကြည့်ကြရအောင်နော်ကဘာမြေကြီးဟာလက်ပတ်နေတဲ့ဘောလုံးကြီးနဲ့တူပါတယ်ကလေးတို့ရေကဘာဟာကိုကိုကိုလက်ပတ်နေရင်းနဲ့ပဲနေကိုလည်းလက်ပတ်နေပါတယ်ဒီလိုနေကိုလက်ပတ်နေတဲ့လမ်းကြောင်းကိုပတ်လန်းလို့ခေါ်ပြီးနေကိုတစ်ပတ်ပြည့်အောင်လှည့်ဖို့အတွက်ဆိုရင်တစ်နှစ်ပတ်လုံးသို့မဟုတ်365ရက်ကြာပါတယ်ကွယ်ကဘာဟာနေကိုလက်ပတ်နေတာကြောင့်တက်တက်မတ်မတ်ရှိမနေပဲအနှဲငယ်တိမ်းဆောင်းနေပါတယ်ကွယ်ဤတိမ်းဆောင်းမှုကပဲမတူညီတဲ့ရာသီဥတုများကိုဖန်တီးပေးနေတာပေါ့ຫນွေဦးရာသီဆောင်းရာသီအပြီးမှာကဘာကြီးဟာနေဘက်သို့စတင်တိမ်းဆောင်းလာပါတယ်နေတာရှည်လာပြီးရာသီဥတုကလည်းပိုပူလာတယ်ပန်းပွင့်လေးတွေပွင့်လန်းလာခြင်းနဲ့အတူຫນွေဦးရာသီလေးစတင်လာပါတယ်ຫນွေຢາດີກະບາດີເນນະອະນີຊົງຕຸຕິ້ງຊ້ອງແນ່ຄາມາຫນွေຢາດີຜິດບໍ່ລະວ່າແດ່ຫນွေຢາດີເນຍັດໂຕກະອະຈາຊີຊົງຜິດປີຢາດີອູດູກະອະປູຊົງກາລະໄປແດ່ຜິດວ່າແດ່ຊ້ອງຢາດີຫນွေຢາດີປີນົາມາລະກະບາດີနေနေဝေးရသူစတင်တိမ်းဆောင်းလာပါတယ်နေတာတို့လာပြီးရာသီဥတုကလည်းအေးလာပါတယ်အရွက်တွေအယောင်ပြောင်းလာပြီးတစ်ပင်တွေပေါ်ကနေစတင်ကြွေကျလာပါတယ်ဆောင်းရသည်ကဘာသည်နေနေအဝေးဆုံးသို့တိမ်းဆောင်းလာတဲ့အခါမှာတော့ဆောင်းရသည်ဖြစ်ပေါ်လာပါတယ်နေတာအတူဆုံးကာလများဖြစ်ပြီးရာသီဥတုမှလည်းအေးဆုံးဖြစ်ပါတယ်နင်းတွေတောင်ကျနိုင်ပါတယ်ကဘာတိမ်းဆောင်းမှုကြောင့်ကဘာမြေရဲ့အစိပ်ပိုင်းတည်တည်ဟာတစ်နှစ်တာကြီးမတူညီသောအချိန်များတွင်နေအောင်ကြည်ရရှိမှုပမာဏမတူညီကြပါဘူးကလေးတို့နေတဲ့ကဘာမြေရဲ့အစိပ်ပိုင်းကနေအောင်ကြည်ပိုရလာတဲ့အခါမှာပိုပူလာပြီးညွေရသည်ဖြစ်ပေါ်လာပါတယ်နေအောင်ရရှိမှုနည်းလာတဲ့အခါမှာတော့ပိုအေးလာပြီးဆောင်းရသည်ဖြစ်ပေါ်လာပါတယ်ကဘာတစ်ဖက်ချမ်းမှာညွေရသည်ရောက်နေချိန်အခြားတစ်ဖက်ချမ်းမှာဆောင်းရသည်ဖြစ်နေမှာပါဒါကြောင့်သင်ဟာအမေရိကန်မှာနေပြီးနွေရာသီကိုဖျက်ဆီးနေချိန်ဒီတိုင်းနဲ့တည်းမှာပဲဩစတြေးလျမှာနေတဲ့ကလေးတွေကတော့ဆောင်းရာသီကိုဖျက်ဆီးနေကြပါပြီ။ကဘာကြီးနဲ့အင်းဤတိမ်းဆောင်းမှုသည်ရာသီဥတုများကိုဖြစ်ပေါ်စေတယ်ဆိုတာယခုကလေးတို့နားလည်သွားမယ်လို့ဦးထင်ပါတယ်ကွယ်။ဒါဆိုရင်မြန်မာနိုင်ငံရဲ့ရာသီဥတုအကြောင်းနည်းနည်းဆက်ပြောကြရအောင်နော်။မြန်မာနိုင်ငံတွင်နွေရာသီမိုးရာသီနှင့်ဆောင်းရာသီဆိုပြီးရာသီဥတု၃မျိုးရှိပါတယ်ဒီဥတု၃ပါးဟာရာသီအလိုက်၄ပြင်းများနှင့်ဒေသ၏ပထဝီဝင်အနေထားအရနိုင်ငံ၏အပူပိုင်းမုတ်တုံရာသီဥတုကြောင့်ဖြစ်ပေါ်လာပါတယ်တမမြတ်တော်ရာသီဥတုရှိသည့်နိုင်ငံများသည်နွေဦးနွေရာသီဆောင်းဦးနှင့်ဆောင်းရာသီ၄ခုကိုခံစားရလေ့ရှိပါတယ်ဤရာသီများသည့်ကဘာ၏ဝင်ရိုးတိမ်းဆောင်းမှုနှင့်ကဘာကနေကိုပလန်ကြောင်းအတိုင်းလက်ပတ်မှုကြောင့်ဖြစ်ပေါ်လာပါတယ်။မြန်မာနိုင်ငံတွင်အပူပိုင်းပြည်နေရာနှင့်မုတ်တုံလေလွှမ်းမိုးမှုကြောင့်တူညီသောအပူချိန်ပြောင်းလဲမှုမခံစားရခြင်းဖြစ်ပါတယ်။ရင်းစရာသည့်ဥတုသည်ခြောက်တွေ့ခြင်းနှင့်ဆိုးဆွတ်သောအချိန်များ၏စက်ဝန်းပုံစံကြောင့်ကွဲပြားသောရာသီ၃မျိုးစီတို့ဥတည်စေပါတယ်။အိန္ဒိယသမုဒ္ဒရာ၏အနီးအနားမှရှိပြီးအီကွေတာနဲ့ဆက်ဆက်နေသည့်အနေအထားကဲ့သို့သောမြန်မာနိုင်ငံရှိထူးခြားသောပထဝီဝင်နှင့်ရာသီဥတုအခြေအနေများသည့်တမာပိုင်းဒေသများတွင်တွေ့ရသည့်၄ရာသီဆက်ဝန်းနှင့်ကွဲပြားသည့်ရာသီ၃ရာသီပုံစံကိုဖြစ်ပေါ်စေပါသည်။ကဲဒီလောက်ဆိုရင်ကလေးတို့လည်းကမ္ဘာရာသီဥတုမြန်မာရာသီဥတုနဲ့ပတ်သက်ပြီးအတော်များများသိရှိသွားလိမ့်မယ်လို့မျှော်လင့်ပါတယ်ကွယ်။နောက်နေ့တွေမှာလည်းစိတ်ဝင်စားစရာကောင်းပြီးဗဟုသုတရစီမဲ့အကြောင်းအရာလေးတွေကိုတင်ဆက်ပေးသွားမှာမို့ဆက်လက်ဆောင်ကြည့်ပေးပါဦးကွယ်။အားလုံးကိုကျေးဇူးတင်ပါတယ်။